Na ingando wano suswe tewata Ija murwe lanka murwe ninye murwe wisa Hata pinya twa inya tute nima Hata pinya twa inya tute nima Neshi chema danga uya Nile chanyane nushi nosa Mpye nini bamya wahahaha แต่ชีสิกาตัวว้าฮ่าๆๆเอสทีเออาสตาว้าฮ่าๆๆดูชิมเปียวดูชิมโนสตาอุ๊ยนะครับโหยอีตรุลูชิโนสตาซีซั่นนี้ป่ะโอเคซีซั่นนี้มาสรุปว่าเราจะฮุโซเลยสิมีไฟนอลบัวป่ะ เนาะปรมาบวยเซียนอ่ะปิดตัวไปดุริยะบวยเซียนดุริยะซิมิไฟนอลดุริยะบวยเซียนมาโอเคเนาะปรมาบวยเซียนอ่ะไหนเนี่ยดูเนี่ยดุริยะบวยเซียนอ่ะอกูใจแม่บวยเซียนไหนเนี่ยดูเนี่ยบุรุษว่ามาดูจําเลยดูจําเอาเด้อครับเออช่วงเนี่ยหนูเนี่ยก็ตัดเรียกว่ามาดูจําเลยมันเนี่ยเข้ามาครับเอ้ยพี่เนี่ยก็เอามานี้ล่ะดีล่ะพี่ดิซิมิไฟนอลบวยเซียนเนี่ยมาสรุปว่าอกสุขะมาปฐมยาได้ วันดูงวยดูด้วยพี่บาร์เลยอ๋อก้าวเนี่ยพี่อาจารย์มาเนี่ยจูซาลากันเลยดีเส้นที่ยาวแล้วจ้าพี่เราจะเอาเส้นไปแล้วมาเลยดีคลีดีด้วยอ่ะตัวเลี้ยวขี้ยาวขึ้นเลยดีด้วยป่ะเอ้ยแต่ยามเนี้ยสีเดียวมาเลยสวยนี่เราบ่าวพี่มามาพี่เอ้าเนาะเส้นไปไม่ก้าวเส้นเลยอ่ะบุยมันอยู่เจ้ลูกพี่ท่าพี่เออแล้วก็ดีก็ไปเดียวบุยอยู่นี่ลุยยาวมาไม่เอาดอกกูแต่ที่ขันเจ้านี่ทั้งหมดเนี่ยยี่เอออุซาบีจีมม
估计啊，帮调调帮你实在看嘛，调给安那结果调对他路线，他不不有这样讲不清。六年，我困六皮的，困六皮的票多。慢呢。阿拉李伯嘛，目的比较，因为怀疑对新民家嘛吧。我六年来是让你记着吧，就大家新民家嘛，比起猪肉呢，豌豆我都对，新鲜品新鲜毛抓吧，就配口来吧了，怎么样？啊，这个比起那猪肉。豌豆娘贵州，那第八是什么？最近，这里有几个漂皮，蛮不麻烦的。那如果三十大年不漂皮，什么？刘春龙一路呀，第八是刘春龙一五毛九吧，雷亚是人家是五几米的吧？那刘春龙还打没拿交易吧？哎，刘彪打不赢你了吗？第八个是啊，假如是啊，五五五吧，什么？刘春龙五五吧，第六你不要几个漂皮，蛮不比较嘛漂皮。慢慢的，大家还打七点，没把比较什么？我们有些事嘞，刚才个比今年投入比龙林庙嘞，看咱比较吧。Kani Paraman Tavoti Deka Deka Okay. 谁呀？人家表达那个，我们有钱说他，你看你妈的啦。
တို့ပေးထားတဲ့ကောင်းစဉ်ကဝေမယူရေးပါခမရခမရခုနကလုံးလောက်ဒီဆိုတော့ကိုမရှိတယ်မပြညီလေးတို့ရေကောင်းချင်းတင်ကအဖြစ်တွေ့အတွက်ကောင်းချင်းတင်ကလေယူပေးနေခမရနဲ့ကျွန်တော်ပေါင်းစင်လာတဲ့ကောင်းစဉ်လေးကဝေမယူရေးဟာမှန်တယ်ဗျာနာနာချင်းချင်းအပြစ်မြင်တိုင်းအမှားကိုဝေမယူအမှန်ကိုယူလျက်လမ်းမကိုရှောင်လမ်းမပေါ်ဆောင်လျက်ကျွန်တော်တို့မြေတော်မြောက်ပင်နဲ့ခြိုင်ရာဆရာဆရာအဖို့မြောက်လဲကျေးဇူးတင်ရှိပါတယ်ဟုတ်တယ်ဗျာမမင်းလို့လဲဆိုတော့ကျွန်တော်တို့ဆရာတွေကနေပြီးတော့စိုးစုံးမလိုက်တာကဟုတ်ကဲ့အရာရာကိုသိခံသိထားပြီးတော့မင်းတို့ဝေမယူကြပါနဲ့ဆိုပြီးတော့ဝေမယူရေးဆိုတဲ့ကောင်းစဉ်ကိုပေးလိုက်တယ်ဗျာဟုတ်ကဲ့တရားသဘောတွေနဲ့ကြည့်မယ်ဆိုလို့ရှိရင်ဗျာကျွန်တော်တို့လူတိုင်းကမူရီတာတရားလက်ကင်ထားပြီးတော့အရာရာကိုခွင့်တော်သိခံမယ်ဆိုလို့ရှိရင်ကမ္ဘာလောကကြီးကလက်ပါနိုင်မယ်ဆိုတဲ့ဥစ္စာကိုဆရာတွေကပြောထားပြီးတော့ကျွန်တော်တို့ဆုံးပါတာလားဟုတ်ကဲ့အဲ့တော့ဝေမယူရေးဆိုတာအဝေးကြီးနေတယ်မလို့ဟိုတို့ဟိုတော့ဟိုအောင်းနေကိုကယ်လိုက်တော့အမကြီးဦးမြတ်ဆန်းအမကြီးဦးမြတ်ဆန်းကိုဝေမဟိုမဲသာပို့မယ်လှုပ်လဲလှုပ်ကောဝေယဝေမယူပါနဲ့ဆိုပြီးတော့တောင်းမှန်ပြီးတော့ငိုထားတာဒီလိုလေးဘလို့ငိုတာလဲနှစ်ဖက်ချောက်တာလေလူပါဖေယအမထောက်လို့တော့မဲဆိုရင်လည်းအချိန်မဝေးပါဘူးတေးရမှာပါပဲအေးချစ်အဆောင်ဝင်ကအောင်းနေဟာသူ့ကြုံနဲ့အမှုမလုံးငယ်မဲကယ်လိုက်တဲ့အွန်မြေပယ်လိုက်ညံလေးလေးကုတ်ဖို့တောင်းမဝေးပြီဘူးလောက်ကွာဟင်ကိုယ်တော်ဟာတရားလွဲလာကြီးရဲ့လို့ကျွန်တော်မျိုးစင်ကြီးမထောက်မှမူပြင်းပြင်းတို့ပြုတ်လို့ပြီးအမှုတော်ထမ်းလျက်ကဲနဲ့ဟောင်းမှာပြင်မကတွေ့ပြီးတော့ခမလေးချမ်းသာဝင်ပြီးတော့ဘဝကိုရဝမ်းနေလို့မရဘူးတနာသာဆိုရင်တနာပြီးတော့ဝင်မြူပဲနဲ့လေမဲသာမပို့ပါဘူးဟောမဲသာတော့မင်းစုမပို့တော့ဟောမဲအကူကဒါရှင်မဲနဲ့မောင်ဆက်ထဲမှာမူတာဟုတ်တယ်ကျွန်တော်ကြတော့ကျွန်တော်ရောက်ကမှဝင်မြူအောင်ကျွန်တော်ဒီလိုမူတာရောက်ကမှဝင်မြူအောင်မဲကဘယ်လိုမူလဲမင်းတို့ကလည်းကိုသားစီငုံတိုင်းစုတ်ခိုင်းနေရပဲကျွန်တော်ကလှုပ်တယ်လှုပ်တော့နော်ကြီးကြတယ်ဟောဟာဟာငါလည်းတော့ဝင်ရင်ပြစ်ဆုံးပဲမင်းကရောက်ကမှဝင်မြူအောင်ပြောနေတာမဟုတ်ဘူးအိမ်ကောကန်ချအောင်လုပ်နေတာဟောတကယ်တော့ဝင်မြူခြင်းဆိုတာကျွန်တော်တို့ကအဝေးကြီးသွားပြီးစဉ်းစားနေကြတာကျွန်တော်တို့ညီကိုနှစ်ယောက်ပဲကျွန်တော်တို့ဆိုလို့ချင်းက3နှစ်ရှိပါပြီဒါ3နှစ်ရှင်ပြိုင်လာတဲ့အခါမှာကျွန်တော်တို့တတိယပူတဲ့တစ်ခါတတိယတစ်ခါရထားတယ်ကျွန်တော်တို့ညီကိုနှစ်ယောက်ကဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့အမျိုးသားညီကိုနဲ့တို့မြညာတက္ကသိုလ်မှာ6နှစ်တာကာလကတော့အတူတူတက်ပြီးတော့တစ်ခါနဲ့နေလာခဲ့တဲ့ညီကိုတွေအမင်းတက္ကသိုလ်အတူတူဆင်းအောင်နဲ့တယောက်ဝင်ယူဖို့မပြောနဲ့မျက်စောင်း၄တောင်တစ်ခါမှမစိုးဘူးတစ်ခါမှမစိုးဘူးအဲ့တော့ကျွန်တော်တို့ညီကိုနှစ်ယောက်ကအရန်ချစ်ကြတာတယောက်နဲ့တယောက်ဆိုဝင်မယူဟိုဒါပေမဲ့တို့ရဲ့ဟိုဟာပေါ့ငါဟိုအခန်းမှာနေနေလေဟိုမင်းကမလေးနိုင်ငံသားကပေးလိုက်တယ်ဟိုဘောပင်လေးလေးဟုတ်ပြီအဲ့ဒီဘောပင်လေးငါယူရေးတာဟဲ့ကောင်ကြီးအဲ့တော့ဟိုခုံဆောင်နဲ့ရိုက်မိပြီးတော့ဟိုဘော်သီးကျွေးမင်းနေထွက်တော့ဟာတကယ်ဝင်ပွင့်လေးလေကွာဝင်ပွင့်လေးလေကွာမယူပါဘူးဗျာကျွန်တော်ရေးကကျွန်တော်အဲ့ဘောပင်လေးအမှန်တရားပေးထားတော်သေးတယ်ကောင်းတယ်လေဟိုပြည့်စည်တဲ့ခါကူကင်ခါတော့ဟာဝင်ပြီးပါဘူးဘောပင်မှပြန်ဝင်လို့ရတယ်ဟောဒါမဲ့အကူကဟိုကိုလေခုနကကို့ဦးလေးစင်ကူကနေပို့လိုက်တယ်တင်းမလန်းဖနက်လေအိုးငါမင်းစီးမှာဆိုငါတိတ်ထားတာလေဘယ်လိုလဲဘယ်လိုဖွင့်ထားတာအေးကျွန်တော်တွေ့တော့ကျွန်တော်လည်းအလူတစ်ခုသွားရရှိရတယ်အဲ့ဒါကြီးယူစီးသွားတာအလူဆိုတော့အကိုတည်ရတိုင်းကိုရဲ့လူတွေကအများကြီးလူတွေအများကြီးကျန်လဲထွက်လာရောအဲ့မှာအဲ့ဖနက်ကြီးကမရှိတော့ဘူးအဲ့နဲ့ကျွန်တော်ကျမ်းမာရေးဖနက်လေးစီးပြီးလာတာအကိုဖနက်ကပျောက်သွားပျောက်သွားအေးရောပါရောပါဟာဟဲ့ဝါဘာဘွေဘွေဘွေမယူသေးလေအကိုကလေဒီမယူခဲ့တော့ဆရာလေးပြလာတဲ့ကောင်းစင်မဲကယ်တော့နော်ဝင်မယူနဲ့လေဝင်မယူနဲ့ဝင်မယူနဲ့ဝင်မယူနဲ့ပစ္စည်းတင်ငါရလူတင်ငါရနဲ့မင်းနဲ့ငါနဲ့အခန်းထဲရရှိပစ္စည်းတွေကုန်တော့မယ်အဲ့တော့ဒီနေ့တော့ဝင်မယူကြီးဆိုတဲ့ကောင်းစင်ကငါတချင်းလေးနဲ့တော့တချင်းနဲ့တော့ချင်းလေးနဲ့တဲ့ပြောလိုက်တချင်းနဲ့တဲ့အဲ့တဲ့ပြောလိုက်ဟုတ်ရတယ်ပြောချိန် 1 2 3 4 ပြီးချစ်ချဲတော့မယ်ဝင်မယူကြီးပဲပေါ့ပြီးချစ်တကယ်ပြောမယ်ဝင်မယူကြီးပဲပေါ့မြန်မာနိုင်ငံမှာတမုန်းနဲ့ကားတွေစီးကြတယ်BMW chef လက်နဲ့ pro bow မြာရဲ့ hey hey auto ဖြစ်တော့ auto ဖြစ်မောင်ရလွယ်လေးပေါ့ဟိုလူကြီးတယောက်ကားပေါ်တမောင်းတော့ autoကားတွေကအော်တိုတွေဆိုတော့မောင်းလို့လွယ်တယ်လေကွာအဲ့ဒီကားတွေဝင်မောင်းပြီးတော့လေရင်စီးကလမ်းစီးကနားမလဲပဲတော့ဟိုတော့ဒီသွားနေဆိုတော့ရင်ကြောတွေပိတ်အောင်မဟိုလူတိုက်တူတိုက်နေဒုက္ခတွေရဲရောင်နေကြတာငါမပြောချင်လို့ကြည့်နေတာဟိုဟိုပြလုံးရပြောတာနော်ဝင်မြူကြီးဘာလို့ဝင်မြူခိုင်းငါလည်းအဲ့လိုမောင်းတော့3ယောက်တိုက်တတ်ဘူးအကိုကြီးပဲမပြောနဲ့ကျွန်တော်လည်းပြောနေတာမင်းလည်းပြောနေတာလက်တကယ်ပြောမယ်ဝင်မြူကြီးပဲပေါ့လက်တယ်ပြောမယ်ဝင်မြူကြီးပဲပေါ့မာဆိုတာတိုင်းဘာသာတော့ဒီစားတယ်မမရဒီချင်းမူဆိုတာတို့ရဲ့လူကိုပိတ်သိမ့်ွယ်ဟုတ်တယ်အခုများတော့ဒီရှင်လုံးမဟုတ်တော့အက
မမင်းကလေးတွေလဲဟိုက်တွေစကတ်တော်တွေဝတ်တယ်ပဲမျိုးဖြတ်တလေးပါလေးနဲ့သူတော့ပြောတာပြီးတော့ပဲ channel အတီးတီးကရှက်ထွက်ပွဲ miss လွှဲပြန်ွက်တွေလွှဲနေတာအဲ့ဒါတွေထက်ပြောပါအောင်ဟိုပြလုံးရပြောတာတော့ပွင့်ပြီးလေအဲ့မှာပြည့်စုံပြီးလိုင်းနာလဲကျွန်တော်ရှက်ကတော့ပုတ်ခံနေရလေးပဲကွက်ဟောတည်ရဟောလေကိုပြောတာအကုန်တဲတွေဖြစ်ကုန်အဲ့လေဟိုပွင့်မျိုးကြီးပြောရဲဆိုအခုတောင်းလဲပြောလို့ငါတောင်းမရပြောမှာအခုကြောင့်တော့ဘာလို့တော့အခုငငယ်တော့ stage ကြောင်းသားပေါ့ကွာ stage ကြောင်းသားပေါ့ရင်းလေးပြမဖြစ်ဆက်တော့မကောင်းလေးဖြစ်တော့အဲ့ဒါကိုဘာလုပ်လဲဟိုလူကြီးတွေကိုဖွင့်စာရေးခိုင်းမှာလားအဲ့တော့ဘီကိုကကိုရေးလိုက်တော့အမောကျောင်းပြန်မသူ့ကိုကျောင်းနားလိုက်တယ်လေဟောမဟုတ်ငါဗာမင်းရေးလိုက်ပြီအတန်ပိုင်းဆရာမကြီးမတစင်ကျောင်းအူကြီးထံသူမင်းကောင်ကြီးတပတ်တူကျောင်းဆရာဟာမင်းကောင်ပြောတယ်မင်းကောင်ပြောတယ်မင်းလက်ပုံမြင်ချင်းမင်းကောင်ပြောတယ်မင်းကောင်ပြောမြောမှာဟောကျွန်တော်တို့အဲ့လေးလမ်းကျောင်းသားဘောကပဲစတိကျောင်းသားဘောကတော့ဟိုပထဝီဆရာမအမေးတာအဲ့ဒါမိသားစမ်းနဲ့ဟိုဟိုအမေရိကတိုက်နဲ့လာနဲ့ဘယ်ဟာပုံနီးလဲတဲ့ဒီကောင်ဆရာကြီးတော့ပြီးတော့ထားပြတာလေဆရာမတဲ့လာဟာပုံနီးပါတယ်ဆရာမနော်ဒီကောင်လေးတော်တော်လုံးမကြတဲ့ကောင်လေးခုံမတက်မတက်ရဲဆိုတော့အဲ့ဒါဘာသာပြောတယ်မလဲဘာသာပြောတယ်မလဲဆရာမကျွန်တော်မတက်ရဲတာတော့အမေရိကတိုက်ကိုမမြင်ရပါဘူးဆရာမဒါခင်ဗျားအဲ့လိုမလုံးနဲ့လေအမေပွင့်မြူနဲ့လေမင်းကြောင်ပြောတော့အဲ့တော့ခင်ဗျားကြောင်ကျွန်တော်ပြောမှာဟိုဟိုနေ့ကကျွန်တော်ပြက်လုံးထိုင်ရေးပြက်လုံးထိုင်ရေးတော့သူလဲဘူးနေအောင်ပြက်လုံးကရေးကြရချင်းတော့ခေါင်းနေနဲ့လည်းများနေဟုတ်တယ်ကျွန်တော်လည်းဘာလုပ်တယ်ဦးကြီးမှာအဲ့အဲ့လိုဖြစ်တဲ့အချိန်မှာသူ့ကောင်မလေးကဖုန်းဝင်လာဟုတ်တယ်ဖုန်းဝင်လာဖုန်းလဲဝင်လာကိုတဲ့သူပါလုံနေတယ်ဟိုကိုကူပြက်လုံးရေးနေတယ်သူ့ကောင်ဘာလုံနေလဲဟောချစ်တဲ့ဒီမှာအေးတောက်နေတယ်ဟုတ်တယ်ကိုချစ်တဲ့ကိုပြက်လုံးရေးရပါသွားတယ်ခေါင်းနေကူနဲ့အဲ့ညောင်အရှက်အာယုံနေတော့အာယုံနောက်နေလို့ကိုချစ်ကိုချင်းဆူပြမယ်ဟဲ့တဲ့ကိုတဲ့ဘယ်ချင်းလေးဆူပြမှာလဲချစ်တဲ့ကွန်နဲ့လေးငငယ်တဲ့အတူတူဆူနေကြချင်းဆူရလားမလေးကိုကအရင်မမိလာပဲဘာတချင်းရလို့ဆိုချတာအမှသူတို့နဲ့ပြတ်သွားပါလေရောဘာချင်းဆိုတယ်မှတ်လေဘာမကြီးဘာမကြီးအဲ့ဒါလေးနောက်ဆိုတဲ့တချင်းရလေးနောက်ဆိုတဲ့တချင်းအဲ့ဒါသူဘာလဲကြောင်ပြောတယ်လည်းမသိဘူးမင်းကြောင်ပြောတယ်ဆိုမင်းကဝင်မြူနဲ့မင်းကြောင်နဲ့ငါပြောတယ်မှကျွန်တော်တို့နေပြီးတော့အေးလာမှာတော့ကအေးလာမှာတော့ကပြီးတော့ပွဲမကငယ်လာရေရောဟေးလာပွဲစီတိုင်းရှောက်ပြမယ်ဆိုတော့တို့တို့အနောက်ကနေကပ်ပါကပ်ပါလာပြီးတော့အကိုတဲ့ဟိုမှာရေးထားတာကိုကြည့်အောင်နဲ့ကြည့်တယ်ဟာနိုင်တယ်ဟာတဲ့အဲ့ဒါကျွန်တော်ကြည့်ကျင်တယ်အာမကြည့်နဲ့ရောက်လို့မေးဘာလဲရေးထားမှလည်းမသိဘဲနဲ့ဘာလဲအမရဘူးပြတယ်ငခုနဲ့ဆက်စုတ်တတ်တယ်လေအဲ့ဒါရောက်တယ်အော်ဒီမှာတရားတဲ့ကျွန်တော်ကြည့်မယ်ဆိုတော့ဟောလိုင်ကလေးပွင့်ပေးလိုက်တော့မှအိုးကြီးတလုံးတော့တွေ့အိုးကြီးလည်းတွေ့လည်းပြီးတော့ဒီကောင်သားနဲ့မပြီးနိုင်ဘူးလေငခုနဲ့ဆက်စုတ်တဲ့ညီရန်ရှိတော့အခုမရဘူးပြတယ်ကျွန်တော်နိုင်ကြည့်အောင်မေးရောက်ဆက်ကုန်မယ်လက်ကားကြီးမနိုင်နဲ့ဆိုတော့နိုင်မယ်တဲ့ဆိုပြီးတော့ရောက်တယ်မှာတရားပေးပြီးတော့ဇွားလို့ကောင်းလိုက်ကြနောက်ကြီးတွေပေးကုန်ပါဟောဗျာဟာဟဲ့လူတွေခမသက်သက်လူလေကြတာလေအဲ့ဒါဘာလို့တာလဲတဲ့ဆိုပြီးတော့အဲ့ဒါနဲ့ဆိုင်ရင်ဆိုင်ရှင်ကလူကနေပြီးတော့သူ့ကိုလက်ညှိုးထိုးပြတယ်ဟိုမှာကြည့်တယ်ရေးစေး200တဲ့400ကုန်ခင်ဗျာခင်ဗျာအဲ့လိုမပြောနဲ့ဘာဖြစ်လဲဘာပြောတော့ခင်ဗျာခင်ဗျာအဲ့လိုမပြောနဲ့ဟာကျွန်တော်တယောက်နဲ့ပထားခဲ့တယ်လေစီမီဖိုင်နယ်ရောက်နေပြီဟာအဲ့လိုမပြောနဲ့ဟိုအဲ့ဒါလေကျွန်တော်လည်းတယောက်နဲ့ပြောမှာပေါ့ဟိုဝင်းမြူကြီးပေါ့ကျွန်တော်ကပြောချင်တာအပြူကြီးလူပြူကြီးအကြောင်းကိုပြောချင်တယ်အဲအပျော်ကြီးဆိုတဲ့အဓိပ္ပာယ်ကဘယ်လိုဖြစ်လာလဲဆိုတော့အဆိုတဲ့အပျော်ကြမ်းပြီးတော့ပြူပြူရမှအိုလာပြီးတော့ကြီးကြီးမှိုင်မြောင်အပျော်ကြီးလို့ခေါ်တယ်လူပျော်ကြီးကြတော့လူဆိုတာလူပိတိုက်ပြူပြူပြည့်နှုနယ်တော့ကြီးကြီးကျယ်မြင့်မြတ်တဲ့သူမြောက်လူပြောကြီးလို့ခေါ်တယ်ဗျာကျောင်းလို့ပြောရနော်အပြူကြီးတွေဘွေမြူကြီးအာတငယ်ကြီးဟဲ့ပြောပြောအာငယ်တယ်ကြီးဟာတငယ်ကြီးတငယ်ကြီးငယ်တယ်ကြီးနေတော့ဘယ်ကိုအာမင်းကငါ့ကိုရွာနေတော့တော့ငါအိမ်မှာအိမ်ဆောင်ထားခဲ့တာလေအိမ်ဆောင်ထားခဲ့တာငါရင်အစဉ်ပြေးရလားမင်းကလည်းရွာထဲမှာငါ့ကိုလာကြုံနေတာနေနေဟာရွာထဲမှာအေးဟုတ်တယ်ဗျာဟိုဟုတ်တယ်ကွာငါအိမ်ဆောင်နေရဟိုငါအိမ်ရဲ့တရင်မလေးလေးပါလေအစဉ်ပြေးရလားတငယ်ကြီးအကုန်အစီးပြေးပါလေအကုန်အစီးပြေးတယ်ဆိုတော့ဝမ်းသာစရာမဟုတ်ပါဘူးဗျာဒါနဲ့ဟိုတခုတော့ပြောအောင်ဘာဖြစ်လို့ငါတော့ဝင်းမြူနဲ့ပါဘာဖြစ်လို့မင်းရဲ့ချစ်တဲ့ကျက်တူလေးလေးအဲကျက်တူလေးတည်သွားပြီဟာကျက်တူလေးလေးတည်သွားပြီကျက်တူလေးလေးတည်သွားပြီဆိုတော့ဘာပဲပြောပြောတငယ်ချင်းကဒါလူလူဆိုတဲ့သတ္တဝါဖြစ်လာတယ်အသက်ရှိသတ္တဝါလည်းတည်ကြမှာပဲဒါပြဿနာမရှိပါဘူးကျက်တူရင်းတည်တာပြဿနာမရှိဘူးနေသမောင်အဲ့ဒီကျက်တူရေးကဘာဖြစ်လို့တည်တာဘာရင်မဟုတ်ပါဘူးကွာဟိုမင်းအင်းဘေးကကားကူတော်အေးကားကူတော်အေးကားကူတော်ကမိထလောင်တာအဲကျက်တူကြီးကပါသွားတယ်အဲ့ဒါကိုတော့ကားကူတော်ကမိလောင်ပါဟာကားကူတော်မိလောင်တယ်မင်းလည်းမမဆောင်ကြဘူးတော့ကွာငါ့အိမ်ကားကူတော်မိလောင်တယ်အေးရရဲ့ငါမူဝီအိတ်မြော်ငါကားပါပါသွားတော့ဟောတာဆိုမိလောင်တာလည်းသိလိုက်ကားလည်းပါသွားတယ်ကားပါသွားတယ်ဒုက္ခပါကွာဒါမှမဟုတ်ငွေချင်းထားတယ်ပစ္စည်းတင်ငါရလူတင်ငါရပြဿနာမရှိဘူးအဲ့ဒီဟိုကားကူတော်မိလောင်တယ်ဆိုတော့ဘယ်ရနေစားလောင်ဘာရေမဟုတ်ပါဘူးကွာမင်းပြေစိတ်ယူပေါက်ပြီးတော့ရှို့ပလိုက်တာပဲငါတော့ကောင်းဘူးယူမှရှို့တယ်ဟာငါပြေဘာဖြစ်လို့နေလို့စိတ်ယူပေါက်ပါတော့စိတ်ယူပေါက်ပြီးရှို့တယ်ဆိုတော့ကွာမင်းမတောက်ဘူးလားဘလို့ဖြစ်တာလဲငါပြေကငါတော့ဝေမြူနဲ့ကွာဘာဖြစ်လို့လဲငါပြောပြပါမယ်အေးပြောမင်းညမလေငါညမဘာဖြစ်လဲအေးမင်းဖေရဲ့ချက်ဆုံးသမီးပါအေးနင်းမောင်သူကဟိုရွာတောင်မိုင်းကဦးကျော်နဲ့မုံစိုးဘော်ကြီးဦးကျော်နဲ့အဲ့ဒါခိုးရလိုက်ပြီးသွားလို့ဟေးမုံစိုးဘော်ကြီးဦးကျော်နဲ့ငါညမခိုးရလိုက်ပြီးတယ်အော်အဲ့တော့မင်းကဘာရမဟုတ်ပါဘူးကွာလေပြောနေတော့ငါပြောပြမယ်အဲ့ဒါသူငါမေ
ya gua me mau tu mau ini gua kan ni malin ni apa gua mau jauh lah lu kan dia tua elu lah mau jauh gua oh gua mau jauh sudah ayam mau tu mau ini gua lewat demi dong kan ni malin kau bilah tua dia lu lah elu le mau biar gua ada tu lu yang tu lu jenis gua saya sejak kau ni malin le lu jenis lu dia pihok lu lah gua elu le mau biar gua ada tu lu jenis ngam ngam ni apa lu gua mau jauh lah le gua ngam ni apa biar lu ya apa biar lu le ngam ni tiwa เมียมาลุติวาเลยสรงาเราภวยมิวเนี่ยเนาะงาเปียวเปียมาเราภวยมิวมิ้งเงินเงินเราอ่ะดิอะเมียตะนูโหดแต่ลูชินเราวุษสงเลยเอลิไอ้วุษสงเลยงาไม่ตอดิโอเนี่ยภวยมิวุษไล่ตาเอ้าแก้วอะไรเปียวอ่ะเนี่ยเมียเมียงาก็ป๊าซีป๊าซีลุกอีลาสรงาเนี่ยนานี่อ่ะเนี่ยทาเนี่ยคุบตาเปียวว่าเนี่ยเปียวเปียวเนี่ยเปียวเนี่ยเอ็งนี่เสียเปียซีวาดิเปียอภัยดิอยู่อเมริกาเนี่ยญาติเนี่ยไอ้หนองเปียอะเรางาภวยมิวอะคุงาเนี่ยลูชินเรา
ကျွန်တော်တို့ရဲ့ဘွင်မျိုးကြီးဆိုရယ်ကောင်းနေလဲမှာကျွန်တော်တို့ရှင်ပြိုင်တင်ဆက်လို့ပြပါပြီအချင်းချင်းလေးစီပါဗျာဆီမီဖိုင်နယ်ဆိုလဲဆီမီဖိုင်နယ်ရောင်းရနေရောင်းရအောင်ဗျာဟုတ်တယ်ဗျာသူတစ်ပါးပေါ်ကူညီတတ်တဲ့သူသူတစ်ပါးပေါ်စောက်ရှောက်နိုင်တဲ့သူသူတစ်ပါးကိုနားလည်နိုင်တဲ့သူသူတစ်ပါးကိုခွင့်လွှတ်တတ်တဲ့လူဒီလူတွေကဘုရားအဆုဆိုရယ်ချီးမွမ်းကြအောင်ခံရပါဗျာတမိုးရှိပါဒါကြောင့်ဘုရားချီးမွမ်းခြင်းခံရအောင်လူတွေကကဲ့ရဲ့ခြင်းမခံရအောင်တီးခံရမယ်ခွင့်လွှတ်ရမယ်ဆိုရယ်ရည်ရွယ်ချက်နဲ့ကျွန်တော်တို့ချပေးထားတဲ့ဘွင်မျိုးကြီးဆိုရယ်ကောင်းတယ်လို့ကျွန်တော်တို့ရှင်ပြိုင်တင်ဆက်ပြီးမို့ကျွန်တော်တို့ပြည်ချစ်တို့တို့ညီကိုနဲ့ဘိုလ်လူပွဲဆိုတက်ခွင့်ပေးပါအောင်ခင်ဗျာဦးနေခင်ဗျာဖေရဲဒီရှင်းနဲ့တို့တွေ့ပါသူလည်းကြိုးစားသွားတယ်စတင်ပြီးတော့ကျွန်တော်တို့ဒီရှင်မြင့်ပေါ်တက်လာတဲ့ဒီတွဲကအတွဲမပြတ်တက်လာတဲ့အတွဲပါနောက်တယောက်တယောက်ဘွေမြူကြီးဆိုပြီးတွဲလာခဲ့တာပါဗျာ။အဲတယောက်ကိုတယောက်အားနဲ့ချက်လေးတယောက်ခွန်းလွတ်တက်လို့လေသူတို့ဒီချင်းတွဲနေကြတော့ခွန်းလွတ်ချင်းတိခါချင်းဆိုတော့ဇာအောင်မြင်ကြီးကလမ်းစားပါပဲ။မှန်ပါတယ်ဗျာ။ဟုတ်ကဲ့။အဲမှာသူတို့ကလည်းဘွေမြူကြီးပေါ်မှာနော်ခေါင်းစဉ်အောက်ကမပြတ်အောင်လို့တလုံးလေးစီကားစင်ကနဲ့တင်ဆက်သွားတာကိုပေးတတ်တယ်လေအကြိုက်တူးလိမ့်မယ်လို့မျှော်လင့်ပါတယ်ဗျာ။အောင်ပွဲလေးရောက်ပါလိမ့်မယ်လို့ထင်ပါတယ်။မှန်ပါတယ်။နော်ကျွန်တော်တို့ဒီစီစဉ်လေးကိုကူညီပံ့ပိုးပေးတာကတော့ Ornament G အစ်စ်မြင့်ဂျင်စင်အားစင်မှာဖြစ်ပါတယ်။ဟုတ်ကဲ့။ Ornament G ဂျင်စင်အားစင်မှာဆိုလို့ရှိရင်ကဘာကျော်ကိုရီးယားတဘာဝဂျင်စင်เอโลเอชเวทเลซิเดนวิตามินเนี่ยตัตถุธาตุปาวนมาเลยกบาจอโคเรียจินซินจ้ะโกยอไส้บาชวนแล้นเสียပြီးတော့ซွမ်းအားများကိုတိုးပွားစေပါတယ်เอโลเอชเวทปาวนတာจ้ะအသားရည်ကြည်လင်ဝင်းပစေုံတာမကအစာအိမ်ဥလမ်းကြောင်းအတွက်လည်းအလွန်ကိုကောင်းမွန်ပါတယ်တွေ့ရရှိအစီများကိုချစ်ပြတ်ပေးတဲ့เลซิเดนปาวนတဲ့အပြင်ခန္ဓာကိုယ်အတွက်မရှိဖြစ်လိုအပ်တဲ့วิตามินเนี่ยตัตถุธาများလည်းปาวนတာจ้ะမိမိကိုယ်တိုင်အတွက်သာမကပဲမိမိရဲ့ချစ်ချင်းမြတ်တာကိုပြသဖို့အကောင်းဆုံးလက်ဆောင်မွန်လည်းဖြစ်ပါတယ်ခင်ဗျာအဲ့ဒီလောက်ဒီချီကျူခေဂုံပြူထားတယ်ဟုတ်ပါခင်ဗျာအော်ရမင်းကြီးဂျင်စင်အားစီရဆိုလို့ရှိရင်အမျိုးသားအမျိုးသမီးအသက်ရွယ်မရွေးတောက်တုံးနိုင်တယ်ဗျာမှန်ပါတယ်အမြင့်မားဆုံးစွမ်းအားကိုအကောင်းဆုံးပြသနိုင်ဖို့အလိုအပ်ဆုံးအားစီတောင်းပါဆိုလို့ရှိရင်အော်ရမင်းကြီးပါပဲဟုတ်ပါခင်ဗျာကျေးဇူးရှင်နဲ့ကျေးဇူးဆရာတယ်ခင်မူကြီးဆေပါတယ်ပါတယ်မှန်ပါတယ်ဗျာဟုတ်ကဲ့ကျွန်တော်ပြန်ပွဲလေးဆက်ကြအောင်ညှော်လင့်နေတယ်နော်ဒီတစ်ခါကျတော့ရှင်ပြန်ကြမှာ1 2နဲ့ငွေတိုးတွဲဖြစ်ပါတယ်နည်းပြကြပါစို့ဒါကြောင့်ဟာသာချစ်တဲ့မိဘပြည်မခင်ဗျာဘွေမြူကြီးဆိုတဲ့ခေါင်းဆောင်က1 2နဲ့ငွေတိုးရဲ့ပြက်လုံးလေးများကိုလည်းခံစားပေးကြပါဦးအယံမပလူလိုက်ပါနဲ့အယံမပလူလိုက်ပါနဲ့ဝမ်းသူဆိုတဲ့ပိန်နာအောင်မယိုင်းနဲ့ဟမ်စေမော်တက်ပြီးငါမြပိန်နာကုန်ပြီပါလိမ့်မယ်မပြပါဘူးဘာဖြစ်တာခုနောက်ဆိုတာပေါ့ဆိုးစရာရှိတာဆိုလေသိပြီသားကျွန်တော်ဒီခုနောက်ဆိုရင်အပေါ်ဒေါ်လာဖြစ်မယ်ကျွန်တော်ရိုက်မပြောင်းလာချာသိပြီသားဟုတ်တယ်မဘောင်းလေပေါ့ဝင်းမြူကြီးလေဝင်းမြူနဲ့လေသူရယ်အော်အဲ့လိုဝင်းမြူပါဘူးဝင်းမြူနဲ့ပါလားကာရင်နဲ့ခုနောက်ဆိုလဲငါဝင်းမြူပါဘူးအာရနဲ့ကဆိုတာဟုတ်လားဟုတ်ကဲ့ဆိုလားငါဆိုမယ်မင်းနာမည်ကငွေတိုးလို့ငွေတိုးမင်းနာမည်ငွေတိုးဆိုတော့ကျွန်တော်အသေးညိုရဲမောင်ကျွန်တော်စက်ပြေးရမရှိဘူးဟာငါလှုပ်ထလာတော့ခင်ဗျအဲ့လိုမပြောနဲ့တဲ့ဗျာမပြောနဲ့ကျွန်တော်ကဝေမြူကြီးဆိုကောင်းစင်နဲ့ကဲ့အောင်လို့ခင်ဗျကိုကျွန်တော်ကတင်စားပြီးဆိုတာဟောမရောက်လာငါဒီလိုပဲလေငါလည်းကာယကဲ့အောင်ဆိုတာလေဘာဖြစ်လဲအဲ့တလို့တင်ပြောတယ်ဘာဖြစ်ရပါတယ်ဗျာအဲ့ကြောင့်တယောက်တစ်ခွန်းစီနော်ခြေပြီတင်ခြေပြီခြေထားလိုက်တော့တင်ထားပြီကြည့်ထားလိုက်တော့ခင်ဗျားလည်းဝေမြူကျွန်တော်လည်းဝေမြူကျွန်တော်လည်းဝေမြူလေဟုတ်ပြီတင်ထားလိုက်ပါတော့ရွှေစတားကိုတော့လူကြီးနေမှာမလေးဝင်းတို့မင်းရွှေစတားလူကြီးလို့ဟုတ်လား
ုချင်းလို့တက်ပြိုင်ပါဘူးမိဆွေစတားလိုချင်လို့ရှိရင်တရားနဲ့တရားမေတ္တာထားရမယ်ဟောမေတ္တာထားရမယ်စေတနာထားရမယ်ဟုတ်တယ်တော့တရားနဲ့တရားဝင်မယူပါဘူးဟောတရားနဲ့တရားဝင်မယူဟုတ်ပြီဒါကြောင့်မို့ယူရင်ရင်တော့ဖြူတင်အောင်စိတ်ကိုမွေးစိတ်ကိုစင်အောင်ထားရမယ်လားအချေမတူပွင့်မယူခြင်းကိုကျွာသားအချေမတူအချေမတူအချေမတူပွင့်မယူခြင်းကိုဟာအချေမတူပွင့်မယူခြင်းဟုတ်တော့ငငယ်တော့ကတားလာကွာဟိုဝင်လေဘိတ်ဟောဝင်လေဘိတ်အဲ့တော့မင်းကဝင်လို့ခြင်းလားဘိတ်လို့ခြင်းဩဒါများကလေးမေးတော့သိတယ်ဝင်လို့ခြင်းတာဗောဝင်လို့ခြင်းလေဝင်လို့ခြင်းတာဘိတ်မလို့ခြင်းဘူးဗောဝင်မလို့ခြင်းဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့ညီကုံညီရောတော့မိကြရင်တော့စိတ်ကမအေးမအေးအော်ဆရာသမားများပေးထားတဲ့ခေါင်းစဉ်လေးကဝင်းမယူကြီးပါတယ်ဗျာမှန်တယ်ဗျာဒီဝင်းမယူကြီးရလို့ရှိရင်လည်းတကယ်ပဲကျွန်တော်တို့အလုံးအမှန်မှတန်ဖိုးရှိပါတယ်ဗျာဟုတ်တယ်ဗျာဘလောက်ဒီတန်ဖိုးရှိလဲဆိုပြောင်းတဲ့တယောက်ခိုင်ရန်ဒေါသဖြစ်တဲ့အခါမှာဝင်းမယူပါဘူးမှန်တယ်တော့အရင်တော့ဘယ်လိုပဲဘလောက်ပဲမကောင်းရဲ့မကောင်းရဲ့ဟုတ်ကဲ့နော်အခုချိန်မှာအာဃာတအညူတရားတွေကိုချုပ်ငင်းကြပါစို့ဆိုပြီးတော့ကျွန်တော်တို့27ပင်လုံးညီလာခံကြီးလက်ချင်းမလို့ပြီဗျာမှန်တယ်ဗျာနော်အဲ့ဒါပဲကျွန်တော်တို့ညီအကိုတို့ရာလဲပြောင်းတဲ့တယောက်ဝင်းမယူပါဘူးပြောင်းတဲ့တယောက်ဝင်းမယူပါဘူးဗျာအခုရှင်ပြန်ရမယ်ပွဲမှာဆိုကျွန်တော်တို့တစ်ဖက်ကပြန်တက်ကဘယ်လိုလို့ကြီးချင်းနဲ့ဒိုးဒိုးကြီးချင်းနဲ့ဒိုးဒိုးဟုတ်တယ်ကျွန်တော်တို့ကဝမ်းတူနဲ့ငွေတို့ပညာသူညီကိုတွေပါပညာသူညီကိုတွေပါနော်တရားနဲ့တရားဝင်မယူပါဘူးတရားနဲ့တရားဝင်မယူပါဘူးကျွန်တော်တို့ကနိုင်ပြီးတော့ဟုတ်ကဲ့ဒီချစ်တို့ဒိုးဒိုးတို့ကရှုံးသွားရင်လဲတို့တို့ဝင်မယူပါနဲ့ကျွန်တော်တို့ပေါ်ဝင်မယူပါနဲ့ဟုတ်တယ်ဗျာနော်ဟုတ်တယ်မလားဟုတ်တယ်မနဲ့အဲနောက်ပြီးတော့ဒီချစ်တို့ဒိုးဒိုးတို့ကရှုံးပြီးကျွန်တော်တို့တို့ကနိုင်ရင်လဲကျွန်တော်တို့ဝင်မယူပါနဲ့နေဟာအကုန်နိုင်နေကြည့်ပဲအကုန်နိုင်နေကြည့်ပဲဟုတ်တယ်လေနိုင်ကျင်တာကိုနိုင်ကျင်ကြိုးစားရမှာပေါ့ဒီစနားကအဲကြည့်လဲဝင်မယူကြီးဆိုတဲ့ခေါင်းငင်ပေးလာတာဟာဒီစနားဒီစနားစင်ဒီစနားစင်လေးမှာကြိုက်တာဗျာဟဲ့ပြောစမ်းဒီစနားစင်ကနေပြီးတော့လွတ်သွားတဲ့လူစုံတွေဟာမရှိတဲ့လောက်ရှားပါလေဗျာနာမည်ကြီးသွားတာနာမည်ကြီးသွားတာအုံကြီးကြောကြားသွားတာဟာဒီစနားစင်ကိုပြန်လာလာမလာလာဟာဒီစနားစင်ကမြစ်တာစင်စနားအပြည့်ဝနဲ့အားလုံးကိုဝင်မယူဘူးဗျာမှန်တယ်ဗျာအဲ့ဒီလိုပဲမောင်ဝမ်းတူလဲဒီနေ့ဒီချိန်ကနေစပြီးတော့ဘဒုကူမဝင်မယူဘူးဟောဝင်မယူအားလုံးကိုခွင့်လွှတ်တယ်ဟာကောင်းနေလားခင်ဗျားတကယ်ဝင်မယူအဝင်မယူတာဘူးခင်ဗျားတကယ်ဝင်မယူဘူးနော်အေးဟုတ်တယ်ဝင်မယူဆိုလို့ကျွန်တော်ပြောရအောင်မယ်ပြောစမ်းခုနေပြီးတော့မှလေအေးဟိုကယ်ရီဆွတ်ဆွတ်နဲ့ဆိုင်ကလေးလေးအရှိတာပေါ့ဟဲ့အပေါ့လိုက်ပေါ့ပေါ့လိုက်ပေါ့ဘာလို့လဲတော့အဲ့ဆိုင်ကြီးကဒီစုရတာမရတာမကြီးနေသေးဘူးပြင်ရင်ကယ်ဒီဆွဲရအောင်ပါလေမရရင်ကယ်ဒီဆွဲရမှာလေမင်းပေါင်းလဲဆိုတာလကားပေါင်းတာမဟုတ်ပါဘူးအခုနဲ့ကျွန်တော်နဲ့ဒီကိုတက်လာဘူးလမ်းစိတ်မရှိလို့ပေါင်းတာအော်လည်းဒီကိုချင်းအေးအေးမယူပါဘူးအေးပါပါဟိုသုံးညံမရှိလို့ဒါလည်းအလုံးလုံးနဲ့သုံးလိုက်တာပဲခုနကကျွန်တော်ဒီလိုသုံးတာပဲရပါပါဝင်မယူပါဘူးမင်းလည်းဒါနဲ့ကိုအပြောအဲ့ရရေးကြည့်တာရှိသေးတယ်ဟုတ်အမေခိုင်းတာခင်ဗျားမေခိုင်းတာလေဟုတ်လားမေခိုင်းတာကိုမြေခံရခိုက်တာအော်အဲ့ဒါငါတို့အိမ်မေခိုင်းတာအရေးကြီးဆုံးကဟုတ်ကဲ့ဟုတ်ကဲ့အားမမပူနဲ့လို့ခွိုင်းနိုင်တဲ့ထဲရောက်သွားဆုံးပြီပါ။ဟာရ။မရိုင်းတာ။မရိုင်းတာ။မင်းကထိုးလို့မဟုတ်လေ။ဟဲ့။ဝင်မယူပါဦးလေ။ဟမ်။ဝင်မယူ။ဝင်မယူလို့မရအောင်ဒါငါတို့အိမ်ခင်ရလေ။မဟုတ်ဘူးလေ။ပြန်ချောင်းရပါလေ။ကျွန်တော်မှနားမလည်တာဖြစ်။ဟုတ်ပါတယ်ပါဘာ။ငါစိတ်ကိုငါတို့ထိန်းရတယ်နော်။ဝင်ပြီ။ဟုတ်ကဲ့ကဝင်ပြီယူချင်းမလို့နော်။ဟုတ်ပါနဲ့။ဟုတ်ရဲ့။ဟိုတော့ဘီပြန်ရောက်ရတော့အခုညီမလေး။အေး။ဟာကျွန်တော်မခွေးနိုင်ဘူးဆိုလို့ကျွန်တော်ခိုးလာတယ်။ဟာ။ညီမကဝင်ခိုးလာတယ်။အရင်နေတဲ့အခါကြိုးကြိုး။ဟမ်။ဟဲ့ကစကောလုံးမှာတမနာတာ။ပြောတယ်ကွ။ညီမကဘုမာထားလေ။အော်မဟုတ်ပါနဲ့ကျွန်တော်ဟိုတယ်မှာထားတာလေ။ဟိုတယ်မှာ။ဟိုတယ်မှာ။ဟုတ်။ညီမညီမကတရေကြောက်တတ်တယ်လေ။ဟာ။ပြောလိုက်ထားလို့။တီးပြီးသား။တီးပြီးသားဗျာ။အဲ့လိုတရေကြောက်တတ်မှန်သိလို့ကျွန်တော်မကြောက်တတ်ဘူးဆိုပြီးဂိတ်ဆောင်ကိုခေါ်ပြီးခန်းထဲထည့်ပြီးသားလေ။ဟဲ့တော်တော်ရတာပေါ့ကွ။ဟာမရရတယ်မရရတယ်မရဘူးလေဟဲ့မတော်ဘူးဘယ်လိုလဲကွယ်မင်းဒါလေးပြောဝင်ပြီပါနဲ့ကွယ်ဟုတ်နေတော့ငါပြောမယ်မင်းကငါ့ကိုဝင်မယူပါနဲ့ဝင်မယူပါနဲ့ခဏခဏပြောနေတာမင်းကဘွေအเจ้าကိုဘယ်တော့တိလို့လဲဘွေအเจ้าအေးမင်းဘယ်တော့တိလို့မင်းကဝင်မယူပါနဲ့ပြောနေအခုတော့တိဘူးပါဗျာအေးဝင်မယူပါနဲ့ဆိုဘွေဆိုတာကတော့မြန်မာစာအပိဓာန်ထဲမှာစာမျက်နှာ254ဘယ်သူကပေးတာအပေါ်ဆုံးအပိုင်မှာငါဖတ်လာတာဝန်ကိုဖတ်တာလားဟာဘွေဆိုတာကစီမွေမြင်းဝင်ငွားဘူးဟာစီမွေမြင်းဝင်တော့ဟာမြင်းဝင်12မျိုးရှိတယ်ဗျာဟာမြင်းဝင်12မျိုးဟဲ့မြင်းဝင်12မျိုးရှိတယ်အဲ့ဒါမှနိုင်ရွယ်နောက်ကတန်လျက်ထမ်းဘွေဆိုတာကအဲ့ဒါခိုင်းမရတဲ့မြင်းကမြင်းမကောင်းတဲ့ဟာတေချာကိုလိလာတာဟာတေချာလိလာတာ
明天要变了。我现在给我寄了，好比，好比，压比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 ，那边切记真的是暖暖的。啊，阿里牛你来了，阿里牛来了，那个阿里牛，我不会怕的，我没有表变了，我队友没有新变的。撸呀，我不撸撸，他后面那我不会有的。不会没有那里，没有那里要吧？我他妈不会没有呀！我这个人没有，太干了不？哦，把你烧掉了，把你烧掉了。是大半年了，把那卡心里了，都得卡嘛了，没压住，阿辣椒。压住了，压住了，压住了。把他妈掉了，哎，把他妈掉了，哎，喏，哎，不会掉了，没不，这个人不会输了，这个不会没有价值。掉了那只能那掉那掉，哎，我来别弄你别家嘞，别他那钱嘛，只能啊，这苦苦骂他嘞，阿哥这苦苦骂他嘞，哎，钱嘛掉那掉，不会没有分嘞，自己弄弄嘛，再别多掉了。哦。你咋的嘛？阿大哥，明啊，阿都明明天不会米了哇？不会米吧？我估计啊，阿都明啊，那俺表姐了，俺表姐了，对面的我都来呀，俺们对了吧？这苦劳没嘛，谁没受那瓜？没，就那个也没你嘛累呀，没个累有什么拿下？俺表的明不会没有那个啊？不会米就行了，哎，不会米就行了。要嘛嘞，要嘛，苦劳输赢。你妈都好的给都带路对俺们爸爸是个狗为他不忙你谁呀爸爸你呀来妈听呀老爹给你来看我哪里地的人家了没阿陪多带来陪呀妈家一步都带我睡路给我来得他陪呀妈来他给我了陪阿表了没那么也叫妈阿爷给路你啦阿爷陪你你啦阿表了没不会没有那瓜不会没有这不会没有这明天晚上我背他不会没有这不会没有这明天晚上我背就来了就来了还来过来呢嘞就来了就来了还来过来呢嘞他都弄我们天南部就来了他都弄我们天南部就来了不会没有这不会没有这明天晚上我背他不会有这不会有这没有当啊我背嘿就来也就来也得够来几里就来也就来也得够来几里哦他都弄我们偏难就来也他都弄我们偏难就来过不会有这不会有这谁是当啊我背嘿不会有这不会有这谁是当啊我背姑伯母姑伯母带路昂起没信用过姑伯母姑伯母带路来昂起没信用过大路龙我没骗你就来耶大路龙我没骗你就来呀把他骗来嘛我不要知道枪毙啊你哦把他枪毙啊我告诉你把他进来进来第一次打进来面哪么来不是打进来面哪么来不面哪么来不三个没来我就答应过呀高路是压过呀我小妹搬来哪带来我业绩的哪不业绩的没人干的不会没有钱我那就让他不会没有钱谁玩嘛怪不落的对呀好的嘛好的第二年要交易再来生那不行，哈哈哈哈哈哈！爷爷阿来呀，你管了我？哎你罗，他那话，哎你罗，阿新罗我阿爷嘞，那不闺蜜有阿五，嘿，闺蜜有阿五，闺蜜有阿五呀，呀，你呀老婆，你呀那今朝那阿里看不清，对，你。哎，你看这点账掏了一下没？哎呀，这账我掏的。那外婆，他们那就那个账没掏的，账掏样的是吗？哈喽，那账没掏的掏吗？啊，我这弄干你来这边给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 你来这哦，林彪姐，林彪姐，林彪姐，哎呀，没有啊，哈尼玛，哎呀，没有，没有，哈尼玛，哎呀，哎呀，妈呀，他跑路，不要跑路了。背着脸呢，给别人表演呢，没熬谁没说呢，谁没说呢，不会没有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 吧，不会没有，哎，不，那个，来，我来，阿妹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 ，给，给，给。
ဟုတ်ကဲ့နော်ညမကလေးကိုလည်းပေးတဲ့ကလေးစောင့်မဲ့ကြည့်ရှုနေကြပါဦးညလေးနေပြီညလေးနေကြပြီဘယ်သူနိုင်မလဲဘာညာဆိုလဲအခုလောက်ဆိုသူချင်းချင်းကြည်နေတယ်အမတ်တွေပဲနေကြပါဦးကလေးတွေကလည်းတော်တော်လေးကိုစူးစမ်းနဲ့ကျင်းဆက်သွားတာတွေ့ရတယ်ဗျာဟုတ်ကဲ့နော်ဘုံမြူကျေးဆိုတဲ့နောက်ပိုင်းပြန်သွားတဲ့ကောင်းလေးနှစ်ယောက်ကလည်းတော်တော်လေးကြိုးစားတာပါညီမကအဲညီမကမင်းသားလေးတွေပါဗျာမှန်တယ
Bacteria တဘာဝဂျင်စင် Elo Hvet Lecithin Vitamin နဲ့တထုဓာတ်တို့ပါဝင်ပါတယ်။ကဘာကျော်ကိုရီးယားဂျင်စင်ကြောင့်ကိုရောစိတ်ပါရှင်လန်းစေပြီးတော့စွမ်းအားများကိုတိုးပွားစေပါတယ်။ Elo Hvet ပါဝင်တာကြောင့်အသားရည်ကြည်လင်ဝင်းပစေုံသာမကအစာအိမ်ဦးလမ်းကြောင်းအတွက်လည်းအလွန်ကိုကောင်းမွန်ပါတယ်။အော်ရမင်ဂျီကိုရီးယားနိုင်ငံကထုတ်လုပ်ပြီးတော့ American Product Limited ကနေတင်သွင်းဖြန့်ချိပါတယ်ဟုတ်ပါတယ်အော်ရမင်ဂျီဟာဆိုလို့ရှိရင်အစစ်မြင့်အားစီကိုမှားယူလို့တယ်ဆိုလို့ရှိရင်ဖြင့် American Product Limited ဖုန်းနံပါတ် 319-933-3964 ကိုဆက်သွယ်နိုင်တယ်လို့အမျိုးမျိုးအနေနဲ့မှရှိတဲ့စေဆိုင်တိုင်းမှာလည်းလွယ်လင်းတကူဝယ်ယူလို့ရရှိပါတယ်ခင်ဗျာဒါကြောင့်ခန္ဓာကိုယ်တန်ဆန်းစိတ်ရွှင်လန်းဖို့အော်ရမင်ဂျီကိုတောက်ကြပါစို့လို့ရဲရဲအမခန္ဓာပါဟုတ်ကဲ့ဖိတ်ခေါ်ရပါတယ်ကျွန်တော်တို့အများရန်ပတ်မှုကူညီပေးနေတာကူညီပေးနေတာအဲ့ဒါကျွန်တော်တက်နိုင်တယ်လို့ခေပြန်ပြီးတော့ကျေးဇူးရှင်နဲ့ကျေးဇူးဆရာတယ်ခင်မွေးကြီးဆဲပါတယ်ပါတယ်မှန်ပါတယ်ဗျဟုတ်ကဲ့ကဲဟုတ်ကဲ့ကျွန်တော်ကြီးရောက်လာတာကတော့ပြီးချင်းနဲ့ဒူရိုရမတ်တရားနဲ့ငါးမှဖြစ်ပါတယ်ခင်ဗျာ1 2နဲ့ငွေတိုးဟုတ်ကဲ့စစ်စစ်ပေါင်းရမတ်တရားနဲ့နှစ်မှတ်ပါခင်ဗျာရှင်ကြဖို့ကြားလိုက်ပြီးတော့အာရပါရပြောမလားလူရှင်တော်စားဝါဟာဟာကုလိုမတရားလက်ဆောင်ပြည်စီမပေးရချင်းနဲ့အော်ရမင်းဂျီမိသားစုကိုအထူးပဲကျေးဇူးတင်ရှင်ကြီးဒီတစ်ပတ်ဒီညနဲ့နားပြပြီခင်ဗျာဟာသာပညာသွင်းညတို့တက်မြင်မဟာသာပညာသွင်းညတို့တက်မြင်မအသက်ရှင်ချမ်းသာဒံညာဟိုညာဒီလက်ချမ်းများနဲ့သူရှင်တော်စားမပြတ်ဒီနေပါများဝါဟာဟာဟာအသက်ရှင်စေကတော့ဝါဟာဟာဟာဘဝကညေကမာတော့ဝါဟာဟာဟာSDA Asta Du Shin Pyeong Du Shin